Okay, အားလုံးမင်္ဂလာပါကျွန်တော်တို့ဒီ variable size ကြောင်းကိုကျွန်တော်တို့သိပြီးတဲ့နောက်မှာပေါ့နော်သိပြီးတဲ့နောက်မှာကျွန်တော်ဒီနေ့string နဲ့ပတ်သက်ပြီးတော့ string indexing ဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်ပြောပြတော့ပါမယ်အဲ့တော့ကျွန်တော် string indexing လုပ်မယ်ဆိုရင်ကျွန်တော်တို့ကဟုတ်ပြီ string indexing ကိုလုပ်ပြမယ်ပေါ့နော်အဲ့တော့ကျွန်တော် program number 10လို့ရေးလိုက်ပါမယ်နော် string indexing ပေါ့နော်ဟုတ်ပြီအဲ့တော့ string indexing လုပ်မယ်ဆိုကျွန်တော်တို့က string indexing ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော် variable တစ်ခုရဲ့ string တစ်ခုကောက်ထည့်လိုက်မယ်ပေါ့နော် string ဥပမာကျွန်တော် python ဆိုတဲ့ string ဖြစ်တဲ့အတွက်ကျွန်တော် single quote or double quote သုံးပေးဖို့လိုတာပေါ့နော်ကျွန်တော် python ဆိုတာလေးကိုကောက်ထည့်လိုက်ပြီဒီ string နဲ့ဆိုတော့ python ဆိုတဲ့ဟာရှိသွားပြီပေါ့နော် a ဆိုတဲ့ variable မှာ python ရောက်နေပြီကျွန်တော် string အဲ့တော့ကျွန်တော် string indexing လုပ်ဖို့အတွက်ဆိုရင်ကျွန်တော် string indexing ရဲ့သဘောတဘာဝသိဖို့လိုတာပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော် python ဆိုတဲ့ဟာရှိ string indexing မှာကျွန်တော်တို့ပုံမှန် indexing လုပ်မယ်ဆိုရင်string ဆိုတာဘာလဲဆိုတာအရင်ပြန်သွားတာပိုကောင်းတာပေါ့နော် string ဆိုတာက character တွေ character ဆို alphabet ပေါ့နော်ဒီစာသားစကားလုံးလေးတွေစုထားတဲ့ array လို့ပဲပြောမယ်ပေါ့နော်စုထားတဲ့အစုဝေးတစ်ခုအဲ့တော့ဒီ python စကားလုံးကိုဖြစ်ဖို့အတွက်ဆို p ဆိုတဲ့ character y ဆိုတဲ့ character တွေလို့ character လေးတွေစုရေးထားတာအဲ့ဒီ character လေးဒီမှာဒီ python ဆိုတဲ့ string စကားလုံးမှာဒီ character လေးတွေမှာသက်ဆိုင်ရာသူတို့ရဲ့ဘယ်လိုပြောအောင်မလဲindex ရှိတယ်ပေါ့ index ဆိုတာကသူရဲ့ location သဘောမျိုးပေါ့နော်ဒီ string ထဲမှာ string ရဲ့ဘယ် location မှာရှိရဲဆိုတဲ့အဓိပ္ပာယ်ကိုသက်ဆိုင်တယ်ပေါ့နော်အဓိပ္ပာယ်ကိုတက်ရောက်စေတယ်ပေါ့နော်အဲ့တော့ string indexing ကိုလေ့လာမယ်ဆိုရင် string indexing မှာဆိုရင်ပထမဆုံးတွေ့တဲ့ character ကို0 place လို့သူ0လို့သူသတ်မှတ်တယ်ပေါ့နော်0ဆိုတဲ့အခန်းထဲမှာပထမဆုံးတွေ့တာပေါ့နော်ဒါအခန်းလေးလို့သဘောထားရင်0ဆိုတဲ့အခန်းထဲမှာ p ရှိမယ်1ဆိုတဲ့เนาะ0ကနေစရည်မယ်ပေါ့เนาะ string indexing ဟာ0ကနေစရည်မယ်0ဆိုတဲ့အခန်းထဲမှာp ရှိတယ်နောက်တစ်ခန်းမှာ y ရှိတယ်အဲ့ဒီသဘောပေါ့เนาะဒါတော့ဒီလိုရည်မယ်ဆိုအဲ့လိုရည်လို့ရတယ်တဲ့ negative နဲ့ရည်မယ်ဆိုရင်ပြောင်းပြန်ရည်လို့ရည်ရပါတယ်တဲ့ -6 -5 -4 -3 ဆိုတော့ -1 ဆိုရင်နောက်ဆုံးစကားလုံးကိုသက်ဆိုင်စေတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒါ string indexing เนาะstring indexing အဲ့တော့ကျွန်တော်တို့ကတကယ်လို့ဒီမှာ hello လို့ဒါရေးခဲ့0ဆိုတဲ့ index ဒီ string ရဲ့0 index ကဘာလဲလို့ခေါ်ခြင်း x ရမယ်ပေါ့နော်ဒီ string ရဲ့2 index ကဘာလဲဆိုတော့ l ပေါ့နော် index string 2မှာဆိုရင် l ရမယ်ပေါ့နော် string 3ဆိုရင်ဒီ string ရဲ့เนาะ str ဆိုရင် variable ထည့်ထားတဲ့အတွက်ဒီ string ရဲ့3ဆိုရင် l ရမယ်ဒီ string ရဲ့4ဆိုရင်0ရမယ်ပေါ့နော်ဒီလိုအခြေအနေလေးကိုဖော်ဆောင်စေတယ်ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် string hello ဆိုတဲ့ဟာကိုကျွန်တော် negative နဲ့ပြပေါ့နော် negative နဲ့ပြမယ် negative နဲ့ပြတော့ဘာပြလဲဆိုတော့ -5 -4 -3 -2 1 ဆိုတော့ -1 ဆိုရင်ဘာလဲဆို0ကိုကိုစားပြုတယ် -2 ဆိုရင်ဘာကိုကိုစားပြုလဲဆိုတော့ကျွန်တော်တို့ l ကိုကိုစားပြုတယ်ဒီမဲ့သဘောတဘာဝအဲ့တော့ကျွန်တော်တို့သတိထားမှာဘာလဲဆိုတော့positive indexing နဲ့တွားမယ်ဆိုရင်0ကနေစပြီး negative indexing နဲ့ဆိုရင်တော့နောက်ဆုံးစကားလုံးက -1 positive indexing နဲ့ဆိုရင်တော့ဘယ်ဘက်စကားလုံးဘယ်ဘက်ဆုံးပထမဆုံးစကားလုံးက0ဒါလေးတည်ထားဖို့လိုပါတယ်အဲ့တော့ string ကို indexing လုပ်မယ်ဆိုရင်ကျွန်တော်တို့ကဒီမှာဒီသဘောတဘာဝအရာဆို-3ကနေစပြီးတော့-1 less than stop ဆိုတာသဘောပေါ့နော်-1 ဆို-1 ထိမရောက်ဘူးပေါ့နော်-1 ထိမရောက်ဘူး-3 to -2 ဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်တဲ့အတွက်နှလုံးထဲကိုရိုက်တယ်ပေါ့နော်အဲ့တော့-4ကနေ-1ဆိုတော့-4 e ကနေပြီး l ထိ ell ဆိုပြီးတော့ဒီလိုကိစ္စလေးတွေကိုရစီပါတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့က-1 ထိသွားမယ်ပြီးရင် defaultဒီမှာကျွန်တော်တို့သုံးလုံးရေးရမယ်ဟာဘာမှမကြီးညာခဲ့ဘူးဆိုရင်တော့ပြောင်းပြန်ရေးတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်တာပေါ့နော်ကျွန်တော်တို့မှာစကလုံးကိုပြောင်းပြန်စီတာပေါ့နော် hell ကို oll ah ဖြစ်သွားတာပေါ့နော်ဒီလိုအခြေအနေလေးတွေကိုအလုပ်လုပ်လို့ရတယ်ဒါကတော့ string indexing ဆိုတာကိုပြောပြသွားတာပါအဲ့တော့ကျွန်တော်တို့ဒီဟာလေးကိုအဲ့တော့ဒီတိုင်းပဲရေးကြည့်မယ်ပေါ့ကျွန်တော် h လို့ရေးလိုက်တယ် h လို့ရေးလိုက်တော့
ကျွန်တော်ဟုတ်ပြီ h လို့ရေးလိုက်တော့ကျွန်တော် h of ကျွန်တော် h ခွင်းစားခွင်းပိတ်လို့ဒီလိုရေးလိုက်ပြီဆိုရင် string indexing ဒီ h ရဲ့ string နဲ့က string index ဘယ်လောက်ကိုခေါ်ကြည့်မှာလဲလို့အဓိပ္ပာယ်ကိုရောက်စေတယ်အဲ့တော့ကျွန်တော်0ကိုခေါ်ကြည့်မယ် h of 0 h of 0 is equal to ကျွန်တော်ကဘာလဲဆို variable တစ်လုံးနဲ့ကိုထည့်လိုက်မယ်ဘာကိုထည့်မလဲဆိုတော့ irst first လို့ကျွန်တော်ထည့်လိုက်မယ်အဲ့တော့ print first ကျွန်တော် print လုပ်ကြည့်မယ် print first first ကိုကျွန်တော် print လုပ်ကြည့်မယ် run ကြည့်မယ်ပေါ့နော် right click လေးနဲ့ run ကြည့်တော့ပြီးရောပြီး first ကိုအဲ့တော့ကျွန်တော် second ဆိုတဲ့အားတွေကိုထည့်လိုက်မယ် second ကဘာ second လဲဆိုတော့ h ဟုတ်ပြီ h ရဲ့ index 1ဆိုတော့ဒါမျိုးကျွန်တော်ရေးလိုက်တယ်ပေါ့နော်အဲ့ second ရဲ့ကျွန်တော် last ရဲ့နောက်ဆုံးစကားလုံးကိုလိုချင်တဲ့အတွက် last ကိုကျွန်တော်ရေးရဲ့ h of ဒီကနောက်ဆုံးစကားလုံးကိုကျွန်တော်တို့ကအလုံးရေအတွက်ရေးရတာခက်နေတယ်ဆိုရင်ကျွန်တော် -1 negative indexing ကိုယူလိုက်တာ ਨੇ နောက်ဆုံးစကားလုံးဆိုတာတည်ရပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုပြန်ဒီ print ဟုတ်ပြီ sec1 ဒီ second ဟုတ်ပြီ second and ဟုတ်ပြီနော် second and ကျွန်တော်ဟုတ်ပြီနော်ဒီမှာဆိုရင်ကျွန်တော် comma ကျွန်တော် first လို့ရေးလိုက်မယ် first first sorry first second is ပြီးတော့ and ပြီးပါလေ second and less ပေါ့နော် last less is ဆိုကျွန်တော်ရေးရပြီးပါလေကျွန်တော်ရဲ့ variable less အဲ့တော့ဒါ less တွေသွားတူနေတယ်စိတ်ထဲမှာတွေ့ရဖြစ်နေမှာဆိုလို့ဆို less လို့မရေးတော့ဘူး la လို့ရေးလိုက်မယ် se လို့ရေးပြရစီဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးတွေကိုပြင်ဖို့လိုတယ်ပေါ့နော် se la စကလုံးနေနဲ့ဟိုင်းနဲ့ပတ်တူနေမှာဆိုလို့အဲ့တော့second is second and is error so equal to နဲ့ရေးလိုက်မယ်ပြီးရင် less is equal to ပေါ့နော်ဒါမျိုးလေးရေးလိုက်မယ်အဲ့တော့ကျွန်တော်ဒါလေးကိုပြန် run ကြည့်မယ်ပေါ့နော် string indexing လောက်လာအဲ့တော့ second is y ဟာဟုတ်တယ် second is y ဟုတ်တယ် that less is n တော့ဒါတော့ negative indexing ပေါ့နော်ဒီကောင်ဆိုရင်ကျွန်တော် negative indexing လို့ကျွန်တော်သတ်မှတ်လို့ရတာပေါ့နော် negative indexing ပေါ့နော်ဒီလိုချင်းနေလေးကိုရစီအဲ့တော့ကျွန်တော်ဒီစကားလုံးကိုကြောင်းပြန်ရိုက်ချင်တယ်ဆိုရင် reverse ပေါ့နော် re လို့ပဲကျွန်တော်သုံးပြရစီ h of reverse ကပါလဲဒီကောင် reverse လုပ်မှာလဲဆိုတော့ negative indexing ဟုတ်ပြီနော် negative indexing လို့ကျွန်တော်ဒီလိုလေးရေးလိုက်တယ်ဒါ reverse လုပ်တဲ့ဘောနော်သူရဲ့ syntax ကအဲ့လိုရေးလိုက်တာ ਨੇ ကျွန်တော် reverse ဆိုတော့အဲ့တော့ကျွန်တော် reverse is လို့ကျွန်တော်ရေးလိုက်မှာreverse is equal to comma ဘာကိုပြမလဲဆိုတော့ re ကိုပြမယ်ဟုတ်ပြီကျွန်တော် reverse ရလားဆိုပြီးကျွန်တော်ရေးလိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ python ကို nohdyb ဆိုပြီးတော့ကျွန်တော်ရတယ်နော်ဒီလိုအခြေအနေလေးကိုကျွန်တော်ရစီပါတယ်အဲ့တော့ကျွန်တော်တို့ကဟိုဘယ်ကနေဘယ်ထိလဲပေါ့နော်ဆိုတော့ reverse ပေါ့အဲ့တော့ကျွန်တော်ထပ်ပြီးတော့ဟိုလုပ်မယ်ပေါ့နော် range ပေါ့ကျွန်တော် ra လို့သုံးလိုက်မယ်သူရတခြား keywords နဲ့တော့ညှိနေမှာဆိုလို့ range of ဟုတ်ပြီကျွန်တော်0 to ဘယ်ထိသွားမလဲ0 to 3ပေါ့နော်0 to 3ထိသွားမယ် ra ဆိုတဲ့ variable ကို0 to 3ကိုထည့်မယ်ပြန်ဒီ print ဟုတ်ပြီso print range 0 to 3 range လို့ကျွန်တော်ရေးလိုက်မယ်0 to 3 ing range is equal to ပြီးပါလေကျွန်တော် variable ကြီးညာဖို့လိုတယ် comma ပါ variable ကိုတရား result လဲဆိုဒီ variable result ကိုတော့ကျွန်တော်ဒါလေးကို run ထုတ်ကြည့်မယ် run so right click လေးနဲ့ so pyt 0 to 3ပေါ့နော်0 to 3ဆိုတော့တကယ်တမ်းကပါလေ p ဆိုတာကအဲ့တော့ဒီကောင်ကျွန်တော်ခုနကလို့ရေးကြည့်မနော် p is equal to
0 is equal to 1 ပေါ့နော် b က0ပေါ့နော် b က0ဒါပေမဲ့ is equal to နဲ့လောက်ဆက်သုံးပြစီ y က1 location မှာရှိတယ်အဲ့တော့ t ကဘာ location မှာရှိလဲဆိုတော့ t က2 location မှာရှိတယ်3ကကျွန်တော်3ကBYD 3က H location မှာရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဆိုဒီဟာလေးကိုမတိုင်ခင်မှာကျွန်တော် location တစ်ခုကိုရှာကြည့်အဲ့တော့ print တစ်ခါထုတ်ကြည့်လိုက်မယ် print ပါလဲဆိုဘယ်ကောင်းရ location ကိုထုတ်မှာလဲဆိုတော့3ကိုထုတ်ကြည့်မယ် short 3ကိုကျွန်တော် print ထုတ်ကြည့်မယ်အဲ့ဒါမြေကြည့်ရတယ်တော့မျက်စိသုံးပြီးရလို့အိုက်တာလားဆိုတော့ဒီမှာ H ဟုတ်တယ်ကလေးကိုအိုက်လို့ပါဟုတ်ပြီနော်ကျွန်တော်တို့ဒီခြေနေလေးကိုရစီပါတယ်အဲ့တော့ကျွန်တော်တို့က indexing ကိုလုပ်ချင်တယ်ဆိုရင်ဒီအကြောင်းအရာလေးတွေကိုတည်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့က indexing ရဲ့သဘောတဘာဝက negative indexing ရှိပါတယ် negative indexing left to right ကြီးညာပြီးတယ်ပေါ့နော်ဘယ်ထိလဲဒီထိပေါ့နော်ဆိုတော့ဒီလိုကြီးညာပေးလို့ရတယ်လို့ကျွန်တော်တို့ interval ဆိုပြီးတော့လည်းကြီးညာလို့ရတယ်အဲ့တော့ကျွန်တော် interval လေးကိုကြီးညာပေးတာပေါ့နော်ဒီကောင်ကတော့အစကနေအဆုံးထိသွားမယ် interval -1 ဆိုတဲ့အဓိပ္ပာယ်ကိုရောက်တဲ့အတွက်ပြောင်းမြန်စီထားပြီးသားရတယ်အဲ့တော့ကျွန်တော်တို့အတဲ့ကိုလည်းဒီလိုစီလို့မရဘူးလားအတဲ့ကိုလည်းကျွန်တော်ဒီမှာပြောင်းမြန်ကိုဒီတိုင်းစီရဲအဲ့တော့အတဲ့ကိုလည်းကျွန်တော်အဲ့တိုင်းစီကြည့်မယ်ပေါ့နော်အတဲ့ဆိုတော့erat ပေါ့နော် er လို့ပဲကျွန်တော်ရေးလိုက်မယ် er h of ကျွန်တော်ဘယ်ကစမှာလဲ0ကနေစမယ်ဟုတ်ပြီ0ကနေဘယ်ထိသွားမှာလဲဆိုတော့ကျွန်တော် Python ရဲ့ length ကိုတည်ဖို့လိုတာပေါ့နော် Python ရဲ့ length pydh ဆို6လုံး6လုံးဆိုတော့ကျွန်တော်ဥမာ9ထိသွားမယ်ဗျာ9ထိသွားတာမှကျွန်တော် step က2သွားမယ်ဗျာအဲ့ဒါကိုကျွန်တော် print လုပ်မယ် print er ကျွန်တော် er နဲ့ပဲတည်းသုံးလိုက်လောက်လိုက်မယ်ပေါ့နော်အဲ့ကျွန်တော်ဒါလေးကို run ကြည့်မယ်ဆိုတော့ PTO ရမယ်ပေါ့နော် PTO အဲ့တော့ဒါလေးကရှုပ်နေလိမ့်မယ်ကျွန်တော်ဒါလေးကို select ပေးလိုက်မယ်ပေါ့ဗျာရှုပ်နေမှာဆိုလို့ control/ နှိပ်လိုက်တာ ਨੇ ကျွန်တော် comment ရေးပြီးသားရပါတယ် select ပေးတယ် control/ ပိုင်ချမ်းမှာဒီလိုလုပ်လို့ရတယ်ပေါ့နော်အဲကျွန်တော်ဒီတစ်ခုလေးကိုယူကြည့်ချင်တာပေါ့နော်ဆိုတော့ကျွန်တော်ဗာရလဲဆိုတော့ PTO ဆိုတာရတယ်0ကနေစမယ်ဟုတ်ပြီ0ကနေ step 2သွားမယ်ဆိုတော့0ကနေ2ဆိုတော့ကျွန်တော်တည်ရတယ်ဆိုတော့0ကနေပြီးတော့ဟုတ်ပြီနော်သူ့ရဲ့ interval 2နဲ့သွားမယ်ဆိုတော့ဟုတ်နော်0ကနေပြီးတော့2နဲ့သွားမယ်2ကိုရောက်သွားပြီ2ကနေပြီးတော့မှဘယ်ကိုသွားမှာလဲဆို h ကိုကျော်သွားတယ်တစ်ခုကျော်ခုံသွားတဲ့သဘောပေါ့နော် h ကိုကျော်သွားအဲ့တော့ကျွန်တော်3နှစ်ခုကျော်ခုံနေပေါ့နော်ဆိုကျွန်တော်ရေးကြည့်မယ်နှစ်ခုကျော်ခုံတော့ ph ရဟုတ်လား p နှစ်ခုကျော်ခုံသွားတယ်ဟုတ်ပြီနော်ဒီလိုခြေနေလေးတွေကိုကျွန်တော်တို့ရတယ်ဆရာရဲ့ဒီ string တွေများဘာလို့သုံးတာလဲဆိုတော့မေခွန်းလေးတွေမေခေါင်းမေးနေမယ်ဒါပေမဲ့ဒီခေါင်းတွေကကျွန်တော်တို့တကယ်ရေးတဲ့နေရာမှာအရန်ကိုအသုံးဝင်ပါတယ်ကျွန်တော်တို့ဘယ်ပိုင်းလေးကိုဖြတ်ပြီးတော့ပဲအလုံးလုံးမယ်လို့ဘယ်ပိုင်းလေးကိုပဲကျွန်တော်တို့ယူပြီးအလုံးလုံးမယ်လို့ဒါမျိုးချင်းနေလေးတွေမှာအရန်အသုံးဝင်ပါတယ်တော့ string indexing ပေါ့နော် string တွေတစ်ခုနဲ့တစ်ခုပေါင်းမယ်ဆိုရင်ဘယ် string ကိုဘယ်နှလုံးထိပဲယူဘယ် string ကိုဘယ်နှလုံးထိပဲယူမယ်ဆိုတဲ့အခြေအနေလေးတွေမှာဒီ string indexing string range လေးတွေများအများကြီးအသုံးဝင်ပါတယ်အဲ့တော့သူ့ရဲ့ formula ကဘာလဲဆိုတော့သူ့ရဲ့ syntax က formula လို့ပြောရတာတဲ့ syntax လို့ပြောသူ့ရဲ့ရေးဝင်ရေးနည်းကဘာလဲဆိုတော့ start ကိုသွားခြင်းတဲ့ကောင်ကဥပမာကျွန်တော်တို့က2ထိသွားခြင်းနဲ့ဆိုရင်3ရေးပေးဖို့လိုတာပေါ့နော်0 2 3လို့ရေးပေးဖို့လိုတယ်အဲဆိုရင် dt ပေါ်မယ်ပေါ့နော် dt ပေါ်မယ်ဆိုတော့အဲ့ဒီသဘောရဲ့နောက် interval ပဲ interval step နဲ့တော့မှာတော့တစ်ခုကျော်ဆိုတို့နှစ်ခုရဲ့ difference က2ရှိတယ်ပေါ့နော်ဥပမာ0ကနေ t ကိုသွားမယ်ဆိုရင်တို့2တွေကနေ0နှုတ်ရင်2ကျန်တယ်အဲ့ဒီ step ဆိုတော့ဒါကြောင့်မို့ y တလုံးကိုခုံပြီးတော့သွားတယ်ပေါ့နော်ဒီအခြေအနေလေးကိုဖြစ်ပေါ်စေပါတယ်အဲ့တော့အားလုံးနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေအတွက် like and share subscribe လေးလုပ်ထားရင်ဆင်ပြေပါတယ်အားလုံးကိုထူးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီအရာလေးကိုပြန်ရအောင်ပြမယ်နော်
ချင်းလေးရမှာဖြစ်ပါတယ်။